fight ခုမှာပေါ့နော်လက်လက်ပတ်ပတ်၃ပြောင်းသွားနိုင်မယ်ဆိုရင်နောက်မှာကျွန်တော် damage ထပ်ဆောင်းနေတဲ့ Iran gap D တို့ကျွန်တော်ဒီဘက်က Fred Wing Appraiser Web D တို့တော့ရှိမယ်ပေါ့နော်ဟုတ်တယ်အဲ့လိုမျိုး damage ကြီးလည်းပေါင်းပေးလို့ရတယ်ဗျတစ်ဖက်မှာကြည့်လိုက်လို့ရှိရင်လည်း PA 10ရဲ့ Blatina ဒါသူကလည်းပြန်ပြီး Ultimate မှာညာခုပြီးပြန်ပေးလို့ရတဲ့အပိုင်းရလည်းရှိကြကြတော့ Dragon E4 of Barmis Crew ကိုကျွန်တော် Hero Inter အရာကြည့်မယ်ဆိုလို့ရှိရင်နှစ်သိန်းလောက်မျှတယ်လို့ပဲကျွန်တော်ယူဆလို့ရတယ်ဗျဆိုတော့ကျွန်တော် Dash နေနဲ့ Assassin ကျန်ကလာကျွန်တော် Nolan နေပါတယ်ဖြစ်တဲ့တော့ကတော့ damage dealer နှစ်កောင်နဲ့ပွဲထွက်လာတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီဘက်မှာဆိုရင်လည်း PA 7ရဲ့ Valentina လေးလည်းကျွန်တော်နောက်ဆုံး Last Bit မှာပစ်တာမြင်လိုက်တယ်ကျွန်တော်တော်တော်လေးကြိုက်တဲ့အဲ flow တစ်ခုဖြစ်သွားတယ်ပေါ့နော်။ဘာလို့ Iran Gap ပြောင်းခိုးလို့ရမယ်။ Cosmos Black တွေပြန်ခိုးလို့ရမယ်။အခုလဲကျွန်တော် Blink ကိုတော့၃ယောက်တယောက်ဝင်တော့ main နေပြီ။နောက်မှာ Akli တို့ဘာတို့ရဲ့ Blast တွေလည်းရှိတာဆိုတော့ Dash နေနေက Walking Red လေးပဲပြန်ပြီးတော့ Focus Star နေနေကျွန်တော်တို့မှာ Blink နေနေတေကန်ကြီးဆဲဆဲလေးတော့ဖြစ်သွားပါတယ်။သူပြန်တော့ထွက်သွားပြီဆိုပေမဲ့တော့ Dash နေနေ Tower Shot တွေ Light ကြည့်မဲ့နေထားလို့ရှိတယ်။ဒါတော့မလွယ်ဘူးဗျ။အဓိကဒီ Blink မှာလည်းကျွန်တော်ဒါ Stand နေလည်းပြန်ပါနေအခိုက်တန်ဆိုတော့သူဝင်တိုက်ဖို့ကတော့မလွယ်ဘူးဗျ။ Loss မှာတော့ Dash နေ Tower Shot တွေ Nigo Light Aim နေတဲ့ကြားမှာ၄ယောက်ဝင် Aim နေကြမှာ First BlackRyan Mick ရယူပြီးတော့ now the clean in your set ပြန်ပေးဖို့ထူသွားမယ် now တကောင်ဖေးရအောင်မလား PA7 ရဲ့ major damage ကြမှာနှစ်ကောင်ရခဲ့တယ်ဗျာ early game အဲ့လိုမျိုးဒီ back shot ပတ်တယ်လို့ခေါ်မှာ gang gang လုတ်တယ်လို့ခေါ်မှာဒါမှာ live ပြီးအဲ့လိုမျိုး pick up လုတ်တယ်လို့ပြောတော့ပုံမှန်လိမ့်မယ်အဲ့လို hero kill light ကောက်တဲ့အပိုင်းနေမှာ fair ကတော်တော်ကြီးကောင်းတာတွေ့ရတယ် game number 1တော့ကလည်း step ရဲ့ lane ကိုဒါ dash ပေးခဲ့ပြီးတော့ fast light view ရတဲ့အပိုင်းနေရှိသလိုအခုလည်းဒါကျွန်တော်တို့အလယ်လမ်းနေပြီးတော့ဒါ3ယောက်ဒါကျွန်တော် combination တခုနဲ့ပေါ့နော် hero king နှစ်កောင်လောက်ဒီកောက်ပေးလိုက်တာလေးလဲတွေ့ရတယ်ဗျဒီခါမှ HPN lane မှာရလိုက်တာဟုတ်တယ်အဓိကတော့ side lane နေနေကကျွန်တော်ဒါ1 minute family time ပြီးွားရတယ်တော်တမနခွဲလောက်မှာ gang ကြီးကြလာတာတော့ဆိုနေလေး blue side တင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ဒါ pattern ကတော့ကျွန်တော်ရှိပြီးသားလေးဖြစ်နေပြီဟုတ်တယ်ပေါ့နော်ကျွန်တော်ဒီဘက်မှာကြည့်မယ်ဆိုလဲ Ryan Mack နေ level 4ကတော့စောစောစီးပြီးပွင့်သွားပြီဗျဒီဘက်မှာကျွန်တော် P7 ကျွန်တော် HPN နေပါလေလာ share စားနေတယ်ပဲသူလည်း level 4ကတော့မကြခင်မှာပွင့်မယ်ဒါတစ် fight တခုအတွက်တော့ Fico Evo Yugi တာထားနေအတူပဲသူ level 4ကိုစီနေဒါတစ် fight ကိုတော့စားပြီးတော့ try နေပြီနီကိုကတော့ဒါတွေကိုချော်ပြလိုက်မယ်ထင်တာဗျာ။ဟာကျွန်တော်ပုံမှန်ဆိုရင်ခန့်ဟိုအဆက်စင်ပါတဲ့ဘက်ကချော်တာနော်။ချော်တာဟုတ်တယ်။ဒီတစ်ခေါက်မှကျတော့ early game အဲ့လိုမျိုးဒါ trio combination နဲ့အပေါ်လမ်းမှာ hero king နှစ်ကောင်တွေပါတယ်ဖြတ်ပြီးလိုက်ရတော့ Vamis Go ဘက်ကသူတို့နည်းနည်းလေးနှိမ့်သွားတယ်လို့တွေးမိလို့များဒါ Tattery by skip လိုက်တဲ့ပုံလားပေါ့နော်။တကယ်ဆိုတော့ sorry Fred Rin နေပါရင်လည်းလူးတင်တဲ့ထဲမှာပါတယ်။ဟုတ်တယ်။ဒါတော့ capacity ပြောခဲ့သလိုပဲပေါ့နော်။ဒါ Patrin လိုမျိုးဒီ competitive fighter တကောင်ကလူးတင်တဲ့ထဲမှာပါတယ်ဆိုရင်မဲ့လေ experience ဘိုင်းဆိုင်ရာမှာတော်တော်လေးနှိမ့်ပါနေတဲ့အတွက်ကြောင့်တော့ Fico Evo objective ကိုသူတို့ဒါ short ပြီးပေးလိုက်ရပြီပေါ့နော်။ Fico Evo အဲ့တော့ lightning ပြီးတော့ rapper ကိုကထိုက်ချင်တဲ့အနေနဲ့ဒါသူမှ Nico ။ဂျာဝါလား။အော်ဂျာဝါရယ်နော် level နှစ်ဆင်းလောက်စပြက်သွားပြီဗျာဂျန်ဂလာနှောင်းကောင်ကကျွန်တော်ပုံမှန်ဆိုရင်လည်းဒါ assassin တွေကတော့ပြက်ပါတယ်ဒီမှာ lane တွေပဲကင်ကင်တဖက်ကအဲ့လိုမျိုး bottom line တွေပါတွေက assassin တွေလောက်တော့ farming အားသိမ့်မကောင်းဘူးအဲ့လိုမျိုးနေထားမှာလေ early game မှာကျွန်တော်တွေ hero k ဘာညာပေးလိုက်တဲ့ nico နေနဲ့တော့တဖက်ကဒါ dash ကိုကျွန်တော်တွေ farming အမီပြန်လိုက်နိုင်ပေါ့တော်တော်လေးတော့ဒါလုံယူမှရမယ်ဟုတ်တယ်အဓိကကျွန်တော်ဒါဂျန်ဂလာ assassin နဲ့ပြီးွားရင်ကျွန်တော်တို့ဒီ objective assassin နဲ့ကြီးတိုက်လို့ရှိရင် objective assassin ကတော့ပို့ပြီးတော့သူတို့ဒီ farming ဘိုင်းဆိုင်ရာမှာလည်းနေတာတော့တွေ့ရတယ်ဆိုတော့အော်လည်းမချစ်သေးဘူးဘာအကျေတာတော့လည်းပြီးတယ်ပဲအကိချေချေလို့ try ပြန်ပေးပြီးတော့ထွက်မှာ cos black ပြန်တော့ခင်းထားတဲ့ဂျားထဲမှာတော့ inter gap ပျံချထားသည် hugi ကထွက်မလာသေးဘူးတော့ bini ဝင်လာချိန်ထူမှာ kill hugi ရောက်ပါအဲ့ဒါမှာတော့ total dash တပင်းနေတယ်ဗျ Nico now the twin နဲ့ဒီမှာ on one ဂျားထဲမှာ PA7 now the hugi တက်ကောင်နဲ့အတူပဲ fico esport hugi 4ကောင် barmis ကို hugi 0နဲ့ပဲပွဲ3မိနစ်တော့ဖြစ်နေပြီဗျာအဲကျွန်တော်ဒီ hero ကြီး0ကတော့ဒါပထမဆုံးပွဲတော့မဟုတ်ဘူးနော်အပဘက်က final game fight တော့လည်းဒီလိုမျိုး early game control တခုမှနိုင်သွားပြီ snowball ခံလိုက်ရတာအဲမှာ ultimate stick ကိုမထက်ဝင်တိုင်းတိုင်းတော့ spear နဲ့တော့ stun လိုက်တယ်ဆိုပေမဲ့ stick နေနဲ့ပြေးပြန်နေမျိုးတော့ရှိမနေခဲ့ beauty fight တော့မနှိပ်လိုက်တော့ဘူးနော်နှိပ်လဲဒါသေဖို့ chance ကတော်တော်လေးများနေပြီဆိုတော့လည်း3ရတော့မလိုတော့ပါဘူးဆိုတော့အဲမှာ hero ကြီး 5-0 နဲ့စားထားတယ်ခန့်3မိနစ်4မိနစ်မှာနောက်က4တောင်ပြတ်တယ်5မိနစ်က 1k 5မိနစ် 1k ဟော5မိနစ် 1k ပေါ့နော်ကျွန်တော်4မိနစ်ဆိုရင်နေတာတခုမှfamily ဒီတော့ပြတ်နေတာကတော့နည်းနည်းလေးများတယ်လို့ပဲကျွန်တော်တို့သုံးသပ်ပါပဲဗျာ objective fight တွေမှာလည်း federal count လို့မရတော့ဆိုတဲ့အတွက်ကြောင့်တော့ barmis crew သူတို့ရဲ့ early game timing ဒီတိုင်းပဲကျွန်တော်တို့ဒါ objective တွေ short ပေးလာတော့မလားဆိုမျိုးကလည်းရှိနေပြီဗျာ game 1လည်းသူတို့ဒါ short ပြီးွားဆိုတော့ game 2မှာနည်းနည်းသဘောပေါက်တင်နေပေါ့ဒါပေမဲ့ game 2မှာလည်းသူတို့ကဟိုထူးမခြားတာနဲ့ရလဲ early game နေနေတော့ပဲဗျာ barmis crew နေတယ်ကဲအမှတော့ tartar လေးကိုတော့ restart တော့ခဏပြန်ချတိုင်းနဲ့ပြန်တော့ ramic kh သူ့ပြေးထိမ်းမလဲ nico ပဲပြေးကြည့်ပါဗျာအဲ့မဲ့ spear တစ်ချက်တော့ side တိုင်းနဲ့ပြန်တော့လည်းကျွန်တော် damage ကတော့မလောက်ဘူးအဲ့မဲ့ဒီတော့ wave ကောင်းကုန်ထားတယ်ထွေးထုတ်ထားတယ်ဒီဘက်မှာ retreat dash ပဲပေါက်ဝိုင်းနေမယ်တော့ Iran gap ပြန်ချမှာတော့ဟိုဘက်မှာ ramit သူတော်တော်လေးတော့နေပြီ harry zama 4 ਨੇ ကျွန်တော်မေးတော့မေးထားနေတာဒီကမှာ harry နေလည်းနေ bin တူတော်တော်လေးပြန်နေဝါတို့ရသေတော့သေသွားမလားတော့မှာ flower နဲ့ light ပုတ်ပေးမယ် blink နေနေတော့မရတော့မရတော့တော့တော့ပြန်တော့လွတ်ပေးလိုက်သင့်ပြီ 1-4-2 trade ပါ hero king တကောင်တော့ပြန်ရွားဆိုမယ်နောက်တော့ pass ရဲ့ blink မှာပေးရပြီ 1-4-3 trade ပါမတန်ဘူးဘလို့မှမတန်ဘူးလို့ပဲကျွန်တော်သုံးသပ်မှာပဲဗျအဓိကကျွန်တော်တို့ဒါ binio ရမယ်ဆိုရှင်းလိုက်ရင်တော့မဆိုးမဆိုးဆိုပေမဲ့လည်းကျွန်တော်ဒါ binio လိုချင်စိတ်နဲ့အများကြီးသူတို့ position
အောက်ဝိုင်းလိုပဲကျွန်တော်သုံးသပ်မယ်အောက်လက်မှာတော့ stay ကျွန်တော်နောက်ပြန်ပြီးတော့ပေးပြီးတော့ပဲပြန်ဘက်ဖို့ကြိုးစားမယ်ဟိုးတော့ pace မှာပါလာပြီ stay အော် dance ရဲ့လက်ထဲမှာတော့ pace လိုက်ရပြန်ပြီဗျာတကယ်ကိုကောင်းတဲ့ကျွန်တော် spare combo တွေသုံးရတယ်လို့ပြောလို့ရတယ်ဗျာနော် speed ကအစိုက်ခံရမှာဆိုလို့ဒါကျွန်တော်တို့မျက်နှာချင်းဆိုင်တန်းတန်းနေပြီးတော့ win ပိုင်းသွားတာဗျာနော်ကျွန်တော်မြင်ရအဲ့လိုမျိုးဖြစ်သွားတယ်ဆိုတော့ဒီမှာ stay နေနေတော့ဒါ game 1တော့အတိုင်းပဲအခုလက်ရှိမှာ5မိနစ်ဒါ time တွေနှစ်ခါတည်ထားပြန်ပြီဗောနော်ဆိုတော့5မိနစ်တွေမှာလည်း network ကတော့ 5k 5 minute 1k လေးပဲထပ်ပြီးတော့ဒါ Falcon eSport ထိန်းသိမ်းထားသေးပဲ hero key ကတော့0မဟုတ်တော့ဘူး bamis go နေနေခုနဘတ်တင်မှာတော့တကောင်ပဲဖြစ်ဖြစ်ရလိုက်တာဆိုတော့ဘလိုပဲဖြစ်ဖြစ်ရတဲ့ hero key လေးလည်းယူတော့ယူထားရမှာပဲဗောနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကြာ hero key လည်းယူထားရမှာပဲ stage ကိုပြန်ရောက်လာပြီ creed ကိုအကောင်းဆုံးသားထားတယ်အတွက်မှာလည်း Falcon eSport still lane ကိုပြန်ကမ်းဖို့ကြိုးစားရမယ်လဲ blink နေနေ back ရောက်နေတဲ့အခိုက်အတန့်တစ်ခုမှာတော့သူတို့ပြန်ဘက်သွားပြီဗောနော်အေးပေါ်တော့မှာခြာများခြာနေလားအဘောလည်းမလွယ်တော့မလွယ်ဘူးဗျာ။ဘာလဲနှစ်ကောင်တော့အဲ့လိုမျိုးလွယ်လွယ်နဲ့တည်မဲ့ဟီးရိုးတွေမဟုတ်ဘူး။ဟုတ်တယ်ဟုတ်တယ်။ဘန်နန်ဒါဒါကလည်းအဲ့လိုမျိုး SK Spare တွေရှိတယ်ဗောနော။ Brand ကတော့ဒါပြောပြောတဲ့အရောမလို့ဘူး။ဒီကောင်ရဲ့ဒါဘယ်ကိုင်းဖောင်လဲဆိုရင်တော့တော်တော်လေးမာတယ်ဗောနော။အမှန်တယ်။ညာဆိုအဲ့မှာတော့လေလန်းမှာတော့ရတဲ့ကောင်တွေကို PP5 မှာကျိုးဆိုင်မှာတာဝါလေးရောက်သွားတယ်။ Mac ကတော့တီးဖို့များသွားပြီ။ဒီဖက်မှာလည်း Fracture တွေပါတယ်။သုံးပြီးတော့ Bind နေဆိုမှလည်းမရခဲ့တဲ့နောက်မှာတော့ရစကရာဖိုက်လာရပါပြီ။တာဝါထုတဲ့ damage နဲ့တော်တော်လေးနာသွားဒါပေမဲ့ဟုတ်တယ်။အရန်ကြီးဆုံးရှုံးမှုကြီးတော့မဟုတ်အောင်လန်းမှာတာဝါရလိုက်တယ်။အဲ့လိုပဲပြောရမှာပဲ Falcon eSport အနေနဲ့ဒီ6 minutes ဆိုတဲ့ time မှာ Family 5000တော့တာနေတော့မှာပြ။ကလေး position လေးလှတယ် Nico Bay ရောက်လာပြီ assassination Juro combination မြင်ရတော့မလား profile episode 1မှာရိုက်နေတယ်ပဲနောက်တဲ့ damage တွေချားတယ်မှာ Nico Juro combination နဲ့ပဲတစ်ဖက်ကထောင်ထနေတဲ့အနေအထားတစ်ခုတော့ death ကိုအဆုံးသတ်ပေးလိုက်ပြီဗျာ KH နေနေလဲအဝေးကနေလမ်းကယ်လိုက်တယ်ဆိုမှလည်း Ray ကတော်တော်ကြီးကိုလိုနေတာပေါ့နော်ဆိုတော့အဲမှာတော့ဒါ death ကိုတော့လက်လွတ်လိုက်ရတယ်ပဲ Tartary Bay တော့ပြန်ပြီးတော့ရမယ်ဆိုတော့ Bami score နေနေတော့ early game time တစ်ခုမှာနေခဲ့တာလေအကုန်လုံးတော့ဒါအနေငယ် recover ပြန်ဖြစ်ပြီလို့ပြောလို့ရတယ်အဲမှာလည်းတစ်ဖက်မှာ retreat okay so nigo bay yang yuwa de ya bno so da ba ma dash nin le tei nia so retreat pau da da kaung le ac lut lut chu chu bay so naw wa 9000 log ka ni 3600 log phyo wa so da to tat lai lo pyo le ya de pg ba ga ho de ne le recover pyan phit wa yi lo chu no pyo lo ya ya ba dik ka da 35 ma tai kin le ma bno 25 bay law twin ma da phat ka di dash go combination ne twa bi tat lai de a chain de khu ka totally kaung wa lo pyo lo ya de ba dik ka nigo ne chu no da blink ye combination sorry kle ye combination totally kaung wa ya bno for line ganking ja de ma lo da kaung ne nyet wa bi so lo le pe la ba bi kle နောက်မှာလေစတန်နေအများကြီးပဲပါတော့เนาะကျွန်တော် N949 တော့မှာပဲသုံးဝင်မရလိုက်ဘူးဒီတော့နောက်ဝန်ကန်ကောင်းကုန်ထွေးထုတ်တာနဲ့ဒီစေးပဲတကွာပြင်းလဲအက်ရှတာထပ်ပေါင်းထားတဲ့နေတာတစ်ခုမှာတော့ clean နေနေကတော့တေဝိုင်းနေပဲနောက်တဲ့ second tower ဒီပါ trying ခံနေရတော့တွေ့ရတယ်ဗျအပေါ်လမ်းမှာ second နေဒီပေါက်မယ်ဆိုရင်လဲဒါ network gap ရခုန 5k လောက်ထိတော့ပြန်ရောက်သွားဖို့တော့ရှိတယ်အလဲလမ်းမှာလဲ first tower တွေပါယူဖို့ကြံနေသေးတာဆိုတော့ Falcon နေနဲ့အပေါ်လမ်းပြီးရင်တော့အလဲလမ်းပြန်ပြီးတော့ဆင်းရပြီးတော့ first tower trying လို့ရပါတယ်အောက်လမ်းမှာတော့ moscow အနေနဲ့သူဒါ tower တစ်ထိုင်စားထားတယ်ဗောနော်အဲ့တော့ပါပဲတကယ်တမ်းပြောလို့ရှိရင် trader ရအရင်တန်နေရမျိုးတော့မဟုတ်သေးဘူးအဲ့မှာ nico ဝင်ထားချက်တော့အပြေးခဲ့ပြီ moscow ထိုင်ထုနေရင်လည်း key days မပေးနေဘူး flick က oh mass man form မှာပြန်ပြောင်းပြီးတော့ရှောင်ပြသွားတာအလှလေးပဲဗျာ key a စတိတတားကြီးကို performance တွေတိုးတက်လာတာလဲတွေ့နေရတယ်ဗောနော်အခုလက်ရှိအချိန်နေထိလည်းသူရဲ့ဒါကျွန်တော် performance တွေအကျသွားတာမျိုးမတွေ့ရဘူးသူတေကန်ကြီးမှာတော့မှ flick ကခုံ primary web mass man form ပြောင်းသွားတဲ့ကွက်ကတော့တော်တော်လေးတသက်ရရှိလာပါတယ်ဆိုတော့အလယ်လမ်းနဲ့အောက်လမ်းမှာတော့ယူအဲ့တော့ second tower ကြီးကျန်နေသေးတယ်ဗျနော် Falcon နေနဲ့အဲ့ဒါလေးကို set try မှုလိုအပ်တယ်လို့ Bamis Go ဘက်ကလည်းဒါသူတို့ပြန်ပြီးတော့ဒီ network gap တွေ recover ပြန်ဖြစ်ဖို့အတွက် battery တစ်ခုကိုအဲ့လိုမျိုး turning point တစ်ခုရှာဖို့လိုတယ် turning point တစ်ခုကိုတော့ရှာဖို့လိုနေပြီဗျအဓိကကျွန်တော်ဒါ street တွေလည်းနှစ်ခါလောက်မှောက်ထားပြီးတော့သူရဲ့ family pattern တွေကိုတောက်လျှောက်တွေ live ဖြည့်ဆည်းခံနေရကြတယ်မှာ power spike ဖြစ်လာဖို့ဆိုတာဒီကျွန်တော်ဒါထင်ထားသလောက်တော့လွယ်မှာတော့မဟုတ်တော့ဘူးဗျကျွန်တော်ဒါ street ကိုကျွန်တော် space ပေးဖို့အတွက်တစ်ဖက်က၄ရောင်လုံး Bamis Q သူတို့၄ရောင်လုံးကျွန်တော် creation တွေပေးဖို့တော့လိုနေပြီကြာဆိုတော့ကျွန်တော် down level သိမ့်မပြတ်ဘူး stake ရဲ့ farming တပောက်ကိုကြည့်ရမှာပေါ့နော်ကျွန်တော်တို့ဒီဘက်ကဘင်နီရဲ့ goal lane တော်တော်လေးတာတယ်အတင်းကလည်းသူ့ကိုအများကြီးအထောက်အကူပြုနေအချိန်မှာတော့မှပဲဒါ stake အနေနဲ့ဘင်နီကိုအမီလိုက် level 10 level 10 fan ထားနိုင်တာတွေ့ရတာပေါ့နော် nova cup ကတော့ပြတ်ချင်တော့ပြတ်လိမ့်မယ်ဆိုတော့အောင်လမ်းမှာလည်းဒါကျွန်တော်တို့ညီသားအနေနဲ့တော့ကလေးရတာ split push ဆော့လို့ရတယ်ဆိုတော့ဘနဒါတာအောင်လမ်းရောက်နေတယ်ပေါ့နော် first lot battle လေးတော့ကျွန်တော်တို့မကြင်ဆက်ပြီးတော့ကြီးရှုရပါမယ် first lot တော့အပေါ်လမ်းမှာပါ first lot အပေါ်လမ်းမှာပေါ့နော်ကျွန်တော် lot against lane လေးမှာတော့ဒါအတယောက်တည်းပဲကလေးနဲ့လေချိုးပို့ထားမျိုးတို့တွေ့ရတယ်ဟုတ်တယ်တို့ဒါမေကွန်းတကူဒီ Bamis Q တို့ဒီ first low လာပြီးတော့ die မလားတကယ်ပြောလို့ရှိရင် family က4000လောက်တော့ကွာတယ်ဘယ်တော့မလွယ်ဘူးဆိုမှဒီကိုကောင်းတို့လာမျိုးတို့တွေ့ရတယ်ဗျာကဲဆိုတော့ဒီတော့ Nova Wagon ကောင်းကောင်းထွေးထုတ်ထားတယ်တော့မှ Asher တာတော့ထပ်ပေးထားပြီမလဲအနာတော့ပြေးကတ်လို့မရခဲ့ပါဘူးဒီက Nico ပဲဒီစေးပဲပေးပြီးတော့လော့ယူလိုက်တဲ့သဘောဗျာဆိုတော့ Family Falcon နေနေတော့ရတဲ့ low လေးနဲ့တူပဲတက်ဖို့ရှိသေးလား Nico နေနေတော့ထက်ချနေနေတဲ့ပုံပဲဒါတော့မှလည်း KH နေနေ Primer Web Maximum Form တွေပါပြီးပြောင်းလိုက်ပြီဆိုတော့လေ Nico ဆက်မလုပ်တော့ပါဘူးနောက်ကိုပဲပြန်ပါဝိုင်းနေပဲ first low လေးကိုတို့ defend နဲ့ပဲစော့ကြည့်မယ်ပေါ့နော် Bamis Q တို့ first low defender စော့ကြည့်မယ်ပေါ့နော်ဒီ stage ကတော့အခုချိန်ဒီ fan နေသေးပါပဲကျွန်တော်ဒါအဓိကလည်းဒီ damage လောက်ဖို့အတွက်တစ်ဖက်ကဝင်လာတဲ့ long နဲ့အတူ hero key ငါ hero 5000လုံးပစ်ခွဲဖို့အတွက်ကတော့ stage မှာ
damage အများကြီးလိုတယ် farming အများကြီးလိုတယ်ဗျာဒါအတွက်ကြောင့်လဲ stage နေနဲ့ဒီ battle ရှောင်ပြီးတော့တောက်လျှောက်တော့ fan နေတယ်ဆိုတော့မကြခင်မှာတက်လာမယ့်လောင်းတဲ့အတူဆိုရင်တော့ဒါ stage သူ battle ရဲ့ဝင်ပြီးပြစ်ဖို့တော့လိုနေပြီဗျာဆိုတော့ဒီ အချိန်မှာ stage ဒီ lock ဖြစ်ရှင်းမှုတော့သူ့မှာလုံးလုံးတဲ့ damage ရှိနေပြီလားဆိုတာကိုလဲ bombs ကဒါကြည့်ဖို့တော့လိုအပ်နေပြီဗျာ so stage ခုန blue bat တွေပါလေစောက်ရတယ်တွေ့ရတယ်ဗောနော်ဆိုတော့ဟိုအဓိကတော့ပြောချင်တာ nico က farming အကုန်လုံးပေးထားပြီဒီ stage power spike ဖြစ်လာဖို့ပဲကျွန်တော်တို့ဒီချက်ဆောင်အောင်တော့မှာဆိုတော့ဒီ lock battle မှာတော့အကောင်းဆုံးဒီဖိုင်းလိုက်နိုင်ရင်တော့အဲ့ဒါလေးကမျောလင်းလို့ရတယ် ဆိုတော့ဒါအိုင်တန်အဲ့တော့စတေ့ချင်းမှာ၃ဝက်ရှိပြီကျွန်တော်ဒါဘစ်စနက်ဆက်ဆရီအိုင်တန်၃ဝက်ဖြစ်တဲ့ကျွန်တော်ဒါအက်ဒက်စပီကွန်မိုအိုင်တန်လေးတော့ပြီးသွားပြီဗျာဆိုတော့ဟဲရစ်ကတော့ကျွန်တော်ပို့ပြီးတော့ပဲရီဖာတွေပေါ့ပြီးသွားပြီဗျာနော်ရီဖာတွေရောဖေးတာတွေရောဟိုလီဆက်ဆရီကလည်းကျွန်တော်လမ်းကိုရောက်နေပြီဆိုတော့မကြခင်ပြီးတော့မယ်အော်ပြောရင်ပြီးသွားပြီဗျာအပေါ်လမ်း
မွားပြီမကလင်းနေတဲ့ damage တွေနဲ့ပဲတေးပါတယ်နော်ကျွန်တော်တို့ဒါတော်တော်လေးလည်းပြောနေတဲ့အနေအထားတစ်ခုဆိုတော့လေ Cause of Black 2 man တော့မတော့ပေါအောင်မလား Eternal Cat တွေတော့ခြားနိုင်မှာတော့ damage ပေးမယ် Moscow ကျွန်တော်တို့ပေးရတာအဆင်မပြေဘူးဖြစ်နေတယ်ဟုတ်တယ်ဟုတ်တယ်အဓိက Moscow နဲ့ရှီကိုပြေးတတ်ဖို့ကမလွယ်ဘူးမလွယ်ဘူးမလွယ်ဘူး P7 လေဒါဒီဘက်ကနေပြကြည့်လိုက်လို့ရှိရင်ကင်မလာရဲ့ spell ကိုခိုးပြီးတော့ပြန်သုံးထားတဲ့အတွက်ကြောင့်တော့ Moscow နေနဲ့ short range ဖြစ်နေတဲ့ခိုင်တန်တစ်ခုမှာသူဝင်ပြဖို့ကတကယ်မလွယ်ခဲ့တာဗျာ။သူဝင်ပြလို့ရှိရင်ဒီ Ryan Mid ရဲ့ backline form နဲ့ light နင်းတာမျိုးတွေ KDH လာပြီးတော့ဒါ stand ပြရမျိုးတွေတော်တော်လေးကြုံတွေ့နေရအောင်ပါဆက်မ။ Ash Shutter လေလံ Mega Talent တော့ရလိုက်ပြီပေါ့နော်။ဆိုတော့ game 1ထက်ဆိုရင်တော့ game 2ကတော်တော်လေးတော့ဒါကျွန်တော်တို့ပြတ်ထွက်နေတာတော့တွေ့ရတယ်။ Emily တစ်ဖက်မှာ Ryan Mid လုံးတော့မလုံးသေးဘူး။ကျွန်တော်တို့ဘက်မှာ Cross of Blood ဒီဘက်လည်းချိန်ပြီးသွားပြီ။ Ash Shutter on what Nico Power နဲ့ Nico အရင်ဖြတ်နေနေတာလို့မှ Nico မပြတ်သွားတော့ KA ပြန်ပေးလိုက်တယ်။ MLF ဘက်မှာဇာမဖို့ဒီပိုင်းနဲ့ပြန်ထူရင်းနေပဲကလေးနေနေကတော့ dash သွားသေးတယ်ပေါ့နော်။ကျွန်တော်တို့ N9 4 9လေးပြုံးပြီးတော့ပဲ damage တွေ in ပြီးတော့နောက်ကတော့လွတ်လွတ်ကျွတ်ကျွတ်ဆုတ်ခွင့်ရတယ်။ဆိုတော့ 4v5 ပါ။ဆိုင်မလား။လုံးတော့မလုံးတော့ဘူး။ကျွန်တော်ဒါ Barbie Gun နေနဲ့ဘယ်လိုပဲပြောဒီ defend လေးကတော့မစိုးဘူးပဲပြောရမှာပဲဗျာ။ဒီ goal difference အရန်များနေအချိန်တခုမှာသူတို့ဒါ Hugh မပေးလိုက်ရပဲနဲ့တစ်ဖက်က Hugh ကိုပြန်ရလိုက်တာမျိုးကတော့ဒါသူတို့အတွက်နည်းနည်း recovery ပြန်ဖြစ်တယ်လို့ပဲကျွန်တော်တို့သုံးသပ်ရမှာပဲပေါ့နော်။ဒါပေမဲ့ပေးလိုက်ရတာ Mega Nalan ဆိုတော့ Mega Nalan ဆိုတော့လေနည်းနည်းလေးများတော့များတယ်လို့ပြောရမှာပဲဗျာ။snowballing တိုက်လိုမျိုးဖြစ်သွားမှလည်းစိုးရင်ရတယ်ဗျာ။တို့ရေနောက်အခုတောင်မှပဲဒါဖြစ်နေပြီလို့ပြောလို့ရတယ်ဗောနော်။လာလာချင်းကလေးအာလီကင်းရဲ့တောက်လျှောက်တွေတာလာတဲ့ဖယ်ကွန်နေနဲ့မေကင်းတိုင်းမင်းတို့ကမှလည်းနောက်ဝက်8000ဆိုတဲ့အနေအထားတစ်ခုနဲ့အသာစီးဖြတ်ထားနိုင်တာတွေ့ရတယ်။အဲဒါပေမဲ့လည်းကျွန်တော်တို့ Barbie's Go နေနဲ့ကတော့တို့ရဲ့ဒါကျွန်တော်တို့ main phase ချက်ဖြစ်တဲ့ stick ကိုတော့ကင်ထားတော့မယ်ဗောနော်။ဒီ stick ပြခွဲလာနိုင်ရင်ဆိုရဲတို့ရဲ့ဒါမျောလင်းချက်လေးတစ်ခုနဲ့တူပဲနောက်ထပ် battery ကိုတို့အသက်ဆက်အောင်မှာပါ။ဟုတ်တယ်။အဓိကတော့ဒါ stick ရဲ့ weapon လေးကိုကင်ထားနေရင်နဲ့ပဲဖေကွန် e-sport နဲ့ Barbie's Korea second log fight ကလည်းမကြခင်မှာလာတော့မယ်ဖေကွန် e-sport အနေနဲ့တော့တောက်လျှောက်ချုံနေပတ်ဆက်နေရမျိုးတွေ့ရတယ်ဆိုတော့ log control 100% ယူထားတဲ့အနေအထားတစ်ခုမှာ Barbie's Korea counter ဘွားတော့မလွယ်ဘူးမလွယ်ဘူးဒါပေမဲ့ Nico နည်းနည်းလေးတော့တိုးကြည့်ကြံသေးတယ်ဗျာသူ့မှာလည်း stack က2ခုရှိတယ် episode ဝရိုက်ဖို့အတွက်ကတော့ stack 4ခုလိုရယ်ဆိုတဲ့အနေအထားက stack တွေကလိုက်တော့ဆုတ်နေတော့မယ်ဗျာကဲဆိုရင်မလို့သွေးပုံ3ခုတော့ဒီတော့ Wagon ကောင်းကိုထွေးထုတ်ခံတယ်ပထမမှာ retreat dash bay ရောပေါ်ဝိုင်းတယ် Nico နေနဲ့လွန်လာတော့မရောက်လဲအဲ့မှာကလေးနေနဲ့ dash ကိုတော့အတင်းနဲ့ပြေးကောက်ပြင်မယ်မရရင်နေတာတစ်ခုမှာ Benny ရဲ့ထူးချန်နဲ့တော့ပြန်ရှော့ဝိုင်းဒီမှာတော့ passive blink မှာပေးလိုက်ရဆိုတော့ Hirogin ကောင်းနဲ့လော့ပေးလိုက်ပြီတစ်ဖက်မှာ Nico နဲ့ stick ပြေးဖို့တော့လိုတယ်အဲ့မှာ KAG ကအကျိုးဆောင်နေတယ်အဲ့မှာကျိုးဆောင်နေတဲ့ KAG ကိုအရင်တက်ပေးလိုက်တယ်ပေါ့နော်ဆိုတော့ online မှာတော့ battle ထပ်ဖြစ်နေတယ်မှာ Nico တကောင်မထက်ကြပါဘူးဆိုတော့လေ1 for 3 trade ဘလို့ပဲဘယ်ပုံပဲကြီးကြီး Barbie's Go ဘက်က trade ရတဲ့ key တွေကလုံးဝတန်မနေခဲ့ဘူးဒီပွဲဟုတ်တယ်ဗျာ trade ရတဲ့ key ကလုံးဝတန်မနေခဲ့ဘူးကျွန်တော် Falcon eSport အနေနဲ့တော့ဒါ၄ယောက်ตรงอัมบูတော့ရောက်လာပြီဗျာ rescue တိုင်းနေနေတော့8 second blink နေနေတော့ပြန်ထွက်လာမယ်ကလေးပြန်ထွက်လာမယ်ဆိုပေမဲ့လေတစ်ဖက်ကလည်းတန်အမ်ဘူစူးသားနေတာခြေပြခွဲချက်နဲ့ Hugh ကတစ်ခေါက်ရခဲ့ရဆိုမလဲလွယ်တော့မလွယ်သေးဘူးဗျာကျွန်တော်လည်းဖောင်နေတဲ့ဟိုကပြေးမဝင်ပဲနဲ့ပဲအမ်ပေးလိုက်တဲ့အနေအထားတစ်ခုမှာ Fake Esport တို့ဒါဒီပွဲစီတဲ့သူတို့တက်ဖြစ်သွားခဲ့ရပြီ